เจซูรอရှင်เอกมหาปณิฏฐโมโกศยาโรพญาจีอมราปุราမြုมิงคลายိတ်ตาธรรมยงจีบ่อတွင်20ရက်22ละ62ခုနှစ်၌ဟောจาสุมาโรมูอาตอยาระยหันឧបมาภะอาตวะวินโยชูยันเตยารอလူလူနေရတယ်ဆိုတော့ဘုရားတရားဓမ္မတွေစဉ်းစားရအောင်။ဩဒီသမင်းကလည်းအလိုလိုပေါ်လာတာပဲလား။ကိုယ်ကဖိတ်ခေါ်ယူတာပဲလား။ဒါကိုကဲခတ်ရမယ်။ကိုယ်ကဖိတ်ခေါ်ယူ။ဖြစ်မှဖြစ်ရလေ။ဒါကကျော်ဖြစ်မှဖြစ်ရလေလို့ပြောရမယ်။ပြောပါပါ။တို့တော့လည်းမသိတဲ့လူတို့မှာတော့ဖြင့်သူဟာသူတော့ဖြင့်ချမ်းသာတင်ပြီးဖိတ်လိုက်တာလူချမ်းသာတင်ပြီးဖိတ်လိုက်၊နတ်ချမ်းသာတင်ပြီးဖိတ်လိုက်။ဖိတ်ခေါ်ယူလိုက်တော့ဗါရီတွေ့ကြသရုံလို့မေးတဲ့အခါကျတော့ပြိမင်းတွေကကိုယ်စီရောက်။ဒါဖြင့်ဒကာဓမ္မတွေဒီလူဘဝဆူတောင်းနတ်ဘဝဆူတောင်းမြမဘဝဆူတောင်းဆယ်ကျူရိမန္တဆူတောင်းတောင်းနိုင်လေတောင်းလာတယ်ဘာကဲခမိကြသရုံလို့မေးဖို့လိုလိုက်နော်။ပြိမင်းဖိတ်ခေါ်မိကြပဲမာနပါဘယ်လိုမှတ်ကြသေမင်းသေမင်းဖိတ်ခေါ်မိတယ်ဆိုတော့ဩဒီလွဲဟာဖြင့်ဒကာကျွဲတို့ဥလားဘူးလို့စဉ်းစားကြည့်ပါတဲ့အကြီးကျယ်လွဲတာဘယ်လိုဆုံးဖြတ်ချက်ချက်လို့အကြီးကျယ်လွဲတယ်ဆိုတာသိကြကြအဲ့ဒါဘုရားခင်ကရုဏာကြီးကရတာသေမင်းသေမင်းမင်းကမေးတာတော့ဟုတ်ပြီသေမင်းမသိတဲ့လူတွေကလည်းတပုံကြီးပဲกว่าဘုရားခွင့်ရတဲ့ဓမ္မတွေဩသေမင်းဆိုတာတခြားလားမှတ်ပါတယ်ဒုက္ခဏ၅ပါးသေမင်းပါလားဆိုတာပေါ်တယ်ဘုရား၅ပါးဘာခေါ်ကြသေမင်းပါဘုရားဩဒါဖြင့်ခွင့်ရတဲ့ဓမ္မတွေယသကံကုရမေဤသာဝတိပြည်ရေရောအကြောင်းမှာသရင်သုံးယရာဆိုတဲ့နာမည်ရှိတဲ့ယံကသေမင်းဆိုတာတပည့်တော်သိကျင်တယ်ဖရာတို့မေးလိုက်မှန်ပါဗျာသေမင်းဆိုတာသိကျင်ပါတယ်ဖရာဒါဖြင့်အရှင်ဘုရားဒီတပည့်တော်ကသနာတော်ဖြင့်သေမင်းမင်းရှိသေးပါဆိုတော့ယူပေခေါ်ယရာမာတော်ဝအပ္ပမှန်ပါဗျာယူပေယုတ်တရားသည်တတိရှိတော်မာတော်ပတ္တသည်အပ္ပဝေယဖြစ်ရာယုတ်တရားရှင်မင်းတို့သတ်လိုက်မယ်မှန်ပါဗျာသဘောကျပါပါဗျာယုတ်တရားရှင်မှန်ပါဗျာသတ်ခံရမှာမှန်ပါဗျာယုတ်တရားသတ်တာနဲ့တရားဓမ္မတွေသိကြတယ်နော်မှန်ပါဗျာဝေဒနာမာရောတိအတ္တဝေဒနာဆိုတဲ့တရားလည်းသိမင်းပဲမှန်ပါဗျာဒါဖြင့်တရားဓမ္မတွေသိညာသင်္ခါရဝိညာဉ်တွေကိုသိမင်းပါဗျာအော်ဘုန်းကြီးဓမ္မတွေဘယ်သူနဲ့တူနေနေရတယ်ဆိုတော့သေမင်း9ယောက်နဲ့တူနေရပါဘာနဲ့တူနေရသေမင်း9ယောက်နဲ့တူနေရတော့အန္တရာယ်ကင်းလို့ဝေရှင်းကြပါမလားလို့မေးတဲ့အခါကျတော့ဒကာကျော်တို့မမတော်တို့ကဘယ်နဲ့ဖြစ်လဲဩအန္တရာယ်မကင်းတာကကာမကောင်းကြောင့်မကင်းတော့ကင်းတာမကင်းတာလားကိုယ်ကိုယ်ရရင်ကဖိတ်ခေါ်ယူလို့ဆူတောင်းယူလို့မကင်းတာလားဆိုတာလည်းကက်ခတ်ကိုယ်ကိုယ်ရရင်ကိုကလူပြရပါလို့ဤဆိုတော့မောဘတော်ခန္ဓာ၅ပါးလားမှန်ပါဗျာ။ငါပြရပါလို့ဤဆိုမှန်ပါဗျာ။ဇမပြရပါလို့ဤမှန်ပါဗျာ။ဩော်ဒါပြန်ဘုန်းကြီးတို့ကဓမ္မတွေစဉ်းစားကြပါတော့ကိုခေါ်တဲ့သေမင်းမှန်ပါဗျာ။ဟုတ်ကြပါပါဘုရားလူကဏ္ဍ၅ပါးရပါလေဆိုလို့ယခုဒကာဓမ္မတွေရထားကြပါမှန်ပါပါဘုရားရတာတော့သေမင်းနဲ့တူနေရမှန်ပါပါဘုရားဩခင်ဗျားတဲ့ဒီကားလို့ရှင်မသိတော့သေမင်းပဲဖိတ်ခေါ်ယူရတယ်ဆိုတော့မမတော်အလွဲကြီးလွဲအားလုံးဒကာဓမ္မတွေသတိထားနှတ်တော်မှာသစ္စာတရားနော်မှန်ပါပါဘုရားမှန်လို့ပါတဲ့သစ္စာတရားဆိုတာယုတ်တရားကြီးကလည်းမသိခင်နှိပ်စက်မှန်ပါဗျာဘုရားအဲ့ရရာကြီးကြတော့ဖေးဆောင်းတဲ့ဝယ်ပဲဆိုတာယုတ်တရားကနှိပ်စက်မှန်ပါဗျာသူ့ကို
ဝရကရမရဲ့ခြေစတဲ့လက်စတဲ့တကလာအင်းကြီးတွေဆွတ်တာတွေမြုံမြုံပုံပုံပဲသူနှိမ့်သက်တာနဲ့မရရကြောင်ဝယ်ပေးကြတယ်မသေးခင်နှိမ့်သက်နောက်ဆုံးပိတ်မသေးခင်နှိမ့်သက်ပြီးချားမဲ့နိုင်တဲ့ဘုန်းကြီးတို့ဓမ္မတွေဂိုင်းပထဝီဓာတ်ကနောက်ကျော့တက်ပြီးသတ်လိုက်မကွာဆိုပြီးနောက်ကျော့တက်သေးကြဝင်ကျော်ပြီးသားလိုက်မကွာဆိုတော့အဘောရကတိုက်အဘူဒီဒီ125 120နဲ့သားလိုက်မကွာဆိုဒေဇောရကတက်လိုက်ရောင်ဖို့ပြီးသင်မယ်ဆိုတော့ဝါယောရကတက်လိုက်တရားဓမ္မတို့ဘုရားဟောတော်မူတာခင်ဗျားတို့အမြင်နဲ့ဘုရားအမြင်နဲ့ဖြင့်တရားကျွဲကွာချမ်းယူပေခောရာတာမာရောဝအတ္တယူပေယုတ်တရားသည်တတိရှိတော်မာရောပတ္တိအတ္တဘဝေယဖြစ်ရ၏မှန်ပါဗျာယောဝါပဏ္ဏဒီကယောကျင်ယုတ်တရားသည်မရတိသူကိုယ်ကလည်းတေတတ်တဲ့တရားမှန်ပါဗျာသူများလည်းပတ်တယ်သူလည်းသိမှန်ပါဗျာသူများလည်းမှန်ပါဗျာသူလည်းသိရတယ်ဒါကြောင့်ကွာတဲ့သူဝိပဿနာရှုလို့ရှင်းပြင်းသေသေတတ်တဲ့တရားသေတတ်တဲ့တရားလို့ရှုပြီးစမ်းမှန်ပါဗျာဘုရားကလေးတခုတွေ့ပြန်ငါဩသေတတ်တဲ့တရားသေတတ်တဲ့တရားလို့ရှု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 ပြီးစမ်းမှန်ပါဗျာဆိုတော့မှဒကာဓမ္မတွေညံနေမှာဘယ်လိုပေါ်လာတော့ဆိုတော့ဒုက္ခသပေလနာချောပေါ်လာမှန်ပါဗျာဒုက္ခသဒီရုပ်ဆိုတဲ့ဒုက္ခသစ္စာခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာသည်ပြိလနာထောကိဉ္ဇာဆူတောင်းတဲ့ပုဂ္ဂိုလ်ညာတံမဖက်အမြဲနှိမ့်ဆက်တပ်ဖြတ်တိုင်းမှန်ပါဗျာကဲဒကာဓမ္မတို့ဆူတောင်းထားတဲ့ခန္ဓာ၅ပါးကပဲတဲ့ညာတံမဖက်အမြဲနှိမ့်ဆက်တပ်ဖြတ်လိုက်ပါမှန်ပါဗျာကဲဤဘက်ခန္ဓာကတပ်ပြီမှန်ပါဗျာဝိရဏခန္ဓာဝိနကံလည်းဘာဝိရဏနဲ့တော့မေ့ကြရတာကြီးပဲသူသတ်လို့သေးတဲ့မသားလေးခင်ဗျားတို့အတုပဝါတဲ့ခါကျတော့ဘာဝိရဏနဲ့တော့မေ့ကြရမေ့ကြရပါဘူး။အင်းဒါဘယ်လိုသတ်လို့သေးတော့ဆိုတာမမေ့ပါဘူးဘာဝိရဏသတ်လို့သေးတော့မေ့တာပဲ။တခြားကြတယ်လည်းဘာမှသွားလို့တော့သေတာမြန်လိုက်တာမှန်ပါဗျာ။သင်ညာတာကသိမှသွားလို့အစမှသွားလို့မှန်ပါဗျာဒါဘယ်သူကတတ်တာပါလဲသိညာပါဗျာသိညာကတတ်တယ်ဆိုတာပေါ်ကြမှန်ပါဗျာဘူးအသွားမတော်တလန်းတယ်ငါတို့ကိုယ်တော်သွားပြီလို့သေချာကြတဲ့ဆိုတော့စေတနာကတိုက်တွန်းဟုတ်လိုက်မှန်ပါဗျာဒါကြတော့သင်္ခါရခန္ဓာကတတ်မှန်ပါဗျာရှင်းမလားရှင်းပါဗျာနောက်ကြတော့သူစိတ်သူမနိုင်လို့သူစိတ်သူမနိုင်တာနဲ့တက်သေးသွားတယ်မှန်ပါဗျာသူစိတ်သူမနိုင်တာနဲ့ရေရဲရှင်းသေးတယ်မှန်ပါဗျာသူစိတ်သူမနိုင်တာနဲ့ကျူးဆွေးချသေးတယ်မှန်ပါဗျာသူရှိတဲ့လက်နဲ့သူကိုယ်သူပြစ်သက်သေးတယ်ဆိုတော့ဘယ်သူကသတ်တယ်ဝိညာဏခန္ဓာကသတ်တယ်မှန်ပါဗျာသဘောပါကြမှန်ပါဗျာဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာအခုအတူနေတဲ့ရန်သူ၅ယောက်တော့တွေ့ပါဘူးတွေ့ပါဗျာဘယ်သူပါလိမ့်မလဲခန္ဓာ၅ပါးသူသားရောက်ကြမှန်ပါဗျာပေါ်ကြပါဘယ်လိုမှတ်ကြခန္ဓာ၅ပါးသူသားယောက်ျားဆိုတာသိတော့အဲ့ဒါဒါကြောင့်ခရကဒုက္ခကဒုက္ခသစ္စာဤပြိဏနာသောဆူတောင်းတဲ့ပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တိုင်ဒကာဓမ္မတွေဆူတောင်းอยู่တဲ့ပုဂ္ဂိုလ်ကိုနှိမ့်ဆက်တာသူ့ကိုဆူမတောင်းလို့ဘဝတဏ္ဍာသေးတဲ့ပုဂ္ဂိုလ်ကြတဲ့ဒကာကျွဲသူလာသေးမတတ်တော့သူလည်းမရှိမရှိတာသိခံရသေးရဲ့ခံရပါဘူး။ဩဘုန်းကြီးဓမ္မတွေသစ္စာမသိတော့ပြိလနာထဆိုတဲ့သစ္စာနဲ့16ချက်ပထမချက်ကိုပဲမသိလိုက်တာနဲ့ပဲဘုရားများစွာသိကြရဲ့မှန်ပါပါဘုရားသစ္စာနဲ့16ချက်တော့မရှိမှန်ပါဘူးသူတဏ္ဍဘာချက်ကလေးဆရာဘုန်းကြီးကအခုသွားကနေဟောတယ်မှန်ပါပါဘုရားအဲ့ဒါခင်ဗျားတို့ကညာတမဖက်အမြဲနှိမ့်ဆက်တတ်တာကိုဒုက္ခသစ္စာမှန်ပါဗျာ။ဩဘုရုမြန်နှိမ့်ဆက်ပါလိမ့်မတော်လို့ဒကာဓမ္မတွေကမေးတော့မှာဆူတောင်းอยู่တဲ့ပုဂ္ဂိုလ်မှန်ပါဗျာ။ဘုရုနှိမ့်ဆက်ဆူတောင်းอยู่တဲ့ပုဂ္ဂိုလ်နှိမ့်ဆက်ပါဗျာ။ဆူတောင်းอยู่တဲ့ပုဂ္ဂိုလ်တဲ့ဒကာဓမ္မတို့မှန်ပါဗျာ
လူဖြစ်ရပါလေဆိုလို့ရှိရင်လူခန္ဓာ၅ပါးတတ်ပြီးသိရပါလေ။နတ်ဖြစ်ရပါလေဆိုရင်ယမဖြစ်ရပါလေ။စေကျိုးရေးမန္တဖြစ်ရပါလေ။ဘောကြ။ဘောင်းလို့ပေါ်ပြီ။ဒါဖြင့်ဒုက္ခသစ္စာအခုသဘောကျဘူးလား။ညာတာမဖက်အမြဲနှိပ်စက်။ပိလိနာထောကိန်းရပုဂ္ဂိုလ်ဆူတောင်းယူတဲ့ပုဂ္ဂိုလ်ကိုညာတံမဖက်အမြဲနှိပ်စက်တယ်။ဒါဖြင့်ဒီဃာဓမ္မလေးအန္တရာယ်ကင်းလို့ဘေးကျန်းပါမလားလို့မေးလိုက်တယ်။ဆူတောင်းအကုန်မပြေသေးဘူးနော်။ဘယ်လိုဆုံးရရချင်။အခုနာကန်းနဲ့ပူကန်းနှိပ်စက်ထားတာပဲရှိသေးတယ်။ဒါကကျွဲအာမချော့နဲ့ကိုဆူတောင်းပြေလေဦးမှာသေကန်းကြောင့်သေးတယ်။ဘာကြံရလဲ။အိုးသိခြင်းလို့သေရတာလားကံမကောင်းကြောင်းမသိလို့သေရတာလားဆူတော်ပြေလို့သေရတာ။ကျောက်ဆရာကြီး။သစ္စာမသိတော့ဘယ်နဲ့လုံးဒကာရမလို့။ကျောက်ဆရာကြီး။ဘုရားကတော့သံဃာရှည်လိမ့်မယ်กว่าတာဟောတာပါ။အခုရှင်သာရိပုတ္တရာကကသစ္စာနဲ့ဟောလိုက်တဲ့အခါကျတော့မှသံဃာရှိတယ်ဆိုတော့ရှိကောင်းမဟုတ်ပါဘူးကခဏခဏသေးတာကိုဆိုတာပါလို့ပြောလိုက်ပြန်နဲ့ဘယ်လိုဆိုပါလိမ့်ခဏခဏသေးတာကိုဆိုတာပါသံဃာဆိုတာခန္ဓာပေါ်လိုက်အဲဒီခန္ဓာကပဲတခါပြန်ပြီးတခါကဆူတောင်းယူလိုက်ကြဆူတောင်းတဲ့ပုဂ္ဂိုလ်သားလိုက်နောက်တခါဆူတောင်းမြန်တောင်းတဲ့ပုဂ္ဂိုလ်သားဆိုတော့ခင်ဗျားတို့လက်သတ်သတ်ပြန်မြန်သေးဒါဖြင့်ဒကာရမတွေအဖွန်မှန်သေးရတာဒီကံမကောင်းကြောင်းမသိလို့လားသူ့ကိုကျွတ်ကဖိတ်ခေါ်ယူပြီးအသက်ခိုင်းတာလားဒီတော့မိုက်တဲ့ပုဂ္ဂိုလ်တော့ဖြင့်ဒကာရမတွေရှာတွေ့မှာမထင်ဘူးဒီလောက်မိုက်တဲ့ပုဂ္ဂိုလ်ဒီထဲရှာကြပါဦးမရှိတော့ဘူးနော်သို့တော့ဒကာရမတွေကမိုက်ပါဘူးအဝိဇ္ဇာမပယ်နိုင်တာနဲ့အဝိဇ္ဇာကမိုက်လိုက်တော့သဏ္ဍာန်ကဆူတောင်းအဝိဇ္ဇာကမိုက်လိုက်တော့သဏ္ဍာန်ကဆူတောင်းယူတော့သူတရားကြားကြီးပြန်ရသဏ္ဍာန်ကဆူတောင်းယူတော့ဘယ်နှစ်ယောက်ရတောင်းတာကတယောက်ထင်းနော်ဆူတောင်းပြေတော့တောင်းတာကတယောက်ထဲတဲ့လက်သက်သတ်မဲ့လက်သက်က၅ယောက်ရခင်ဗျားတို့ကတော့အမြတ်ထွက်တယ်တော့မထင်ရှင်ဘူးအမြတ်အမြတ်ထွက်နေကြတယ်မသိကြရှင်တကယ်ကျဲဒါပြိလနာထားသဘောမကျတို့တော့ဘာနဲ့တောင်းကြုံလို့မေးတဲ့ခါကျတော့အဝိဇ္ဇာသဝနဲ့ကာမသဝတောင်းနေရှင်းညာဒီပုံစံကြည့်ပါဒကာဓမ္မတို့ဒီမှာအဝိဇ္ဇာသဝဒါအဝိဇ္ဇာသဝဒီဘက်ကပါလားကာမသဝဒီဘက်ကနေပါပါဘုရားအိဒါပါပါအဲအာသဝရနဲ့တောင်းလိုက်ပါပါဘုရားဒီအာသဝရနဲ့တောင်းလိုက်တော့ကိုယ်တဲ့ခင်ဗျားတို့ကကာမဘုံဖြစ်ပြန်တယ်ပါပါဘုရားဒါနဲ့သွားတို့ကိုယ်တေကလာခြင်းလို့လာရတာလားလို့ငဲတော့ခင်ဗျားတို့ဆူတောင်းတဲ့အထက်မှာသတ်မဲ့တရားကိုပါလာတာပါပါဘုရားရှင်းမလားရှင်းပါဘုရားဒါဖြင့်အာသဝလက်ချက်ပဲတပည့်ရအာသဝလက်ဖဲကြောင့်ခန္ဓာ၅ပါးလက်တွန်းမှာကောင်းစင်ပြီးသေးရအာသဝနဲ့ခင်ဗျားတို့ကဆူတောင်းယူလိုက်တာနဲ့မှန်ပါပါဗျာတပည့်ရဘာနဲ့ဆူတောင်းကြအာဝိဇ္ဇာသွားကသိဖို့ရောက်နေလို့ရှိရင်ခန္ဓာရရင်လူသက်ပွဲဖြစ်လိမ့်မယ်ဆိုတော့မသိတာကဝိဇ္ဇာမှန်ပါပါလူကျင်တာကကာမသွားဘုံဘဝတောင်းတာကဘဝသွားဓမ္မငန္နရာကြမှာပဲဆိုတော့ကဒိဋ္ဌာဘုရားသဘောပါအာသော၄ပါးနဲ့အပြည့်အစုံခင်ဗျားတို့ကတောင်းယူလိုက်တော့ခန္ဓာ၅ပါးသူတရားကြာရင်၅ယောက်ကလာခြင်းလို့လာတာလားတဲ့မသိတဲ့ပုဂ္ဂိုလ်နှိမ့်စက်မလို့လာတာဘုရားဘုရားကိုရပြီဘောပါဗျာဒီဘောကြီးအာသောလက်ချက်ဘောကြီးအာသောလက်ချက်ဘောပါကြီးဒကာဓမ္မတို့ဘောသေးဘူးလားဘောပါဗျာအဲ့ဒါကြောင့်သစ္စာမသိတာဒီတဲ့အဝိဇ္ဇာသွားမှန်ပါဘူးသစ္စာ၄ပါးမသိတာဝိဇ္ဇာပါပါအဲ့ဒီအာသဝနဲ့ခင်ဗျားတို့ကဆူတောင်းပြီး
အသွားကအုပ်ချုပ်ပြီးတဏှာကဆူတောင်းတော့အင်းဘဝတဏှာတွေကလည်းဆူတောင်းဒိဋ္ဌိကလည်းငါကောင်းစားရေးဆိုပြီးကလည်းဆူတောင်းယူလိုက်တော့အင်းခုခန္ဓာ၅ပါးကြီးရကြမှန်ပါဗျာခန္ဓာ၅ပါးကလည်းသူသားရောက်ကြံ၅ရောက်မှန်ပါဗျာရတဲ့ခန္ဓာ၅ပါးကလည်းသူသားရောက်ကြံ၅ရောက်ဆိုတာပေါ့မှန်ပါဗျာဒါတော့ဖြင့်ဒီတိုင်းမှသာပို့ရတာတွေဒီခင်ဗျားတို့မအားဘူးမှန်ပါပါဗျာနေတိုင်းကိုကြရတာပဲမြေကြီးမှန်ကမှန်ပါပါဗျာနေတိုင်းကိုကြရတာဘာဖြစ်လို့ကိုကြရတာတော့ဆိုစူတောင်းပြည့်တဲ့ပုဂ္ဂိုလ်တွေလိုက်ရတာဖြစ်မှန်ပါပါလုံလုံမပြည့်သေးတဲ့ပုဂ္ဂိုလ်ကျန်ရသေးဖြစ်မှန်ပါပါဗျာသဘောပါမှန်ပါပါဗျာစူတောင်းပြည့်တဲ့ပုဂ္ဂိုလ်တွေကိုမှန်ပါပါဗျာလိုက်ကိုရမှန်ပါပါဗျာစူတောင်းပြည့်တဲ့ပုဂ္ဂိုလ်မပြည့်သေးတဲ့ပုဂ္ဂိုလ်ကလိုက်ကိုမှန်ပါပါဗျာရင်းမိဗလားမှန်ပါပါဗျာဒါကကျော်ပါတဲ့ဒါပြန်နောက်လူတွေလည်းတိလူကံနီးနီးမဆုံးနိုင်ဘူးလားဟုတ်ပါပါဘုရားဒါဘုရုဒံချက်တွေဆိုရမယ်အဝိဇ္ဇာအာသဝအိဒံချက်တွေဒါကြောင့်အာသဝကိုဒီလိုလက်လိုက်တဲ့အခါကျတော့ तू ကအခုနေပြီးဘုံဘုံပို့လိုက်ဒီဘုံပို့လိုက်သေတဲ့စီကြီးပို့လိုက်မပို့ဘူးလားပို့ပါဗျာအခုလက်လိုက်တဲ့အခါကျတော့ယူပါဘုံရောက်လဲသေအဲ့ယူပါဘုံရောက်လဲသေပါပါဘုရုကလက်ပေးတယ်အာသဝဒီကောင်ကဝင်ရိုးကြီးအာသဝဝေယျကြီးလက်ပေးတာဒကာဓမ္မတို့သိတဲ့စီလက်မှန်ပါဗျာ။ဘယ်များလက်တယ်သိတဲ့စီလက်ပါဗျာ။နှိမ့်ဆက်မဲ့စီကြီးခဏတည်းရောက်သွားတာပဲမှန်ပါဗျာ။ဘယ်များရောက်သွားလဲသိတဲ့စီလက်ပါဗျာ။ဒါကြည့်ကြပါဒကာဓမ္မတို့သိခြင်းလို့သိရတာလားအာသဝလက်ပေးတာလားမှန်ပါဗျာ။အာသဝလက်ပေးတော့ယူပါဘုံရောက်လဲသိပဲသိပါဗျာ။အိုက်ပါယူအိုက်ပါဘုံရောက်ကောသိပါပါဘုရားဘုကံဝဘုံရောက်နေကြပြီသိပါပါဘယ်ဘုံရောက်ပြန်တော့သိပါပါဘုရား။အော်ဘယ်နဲ့ကြောင့်ဒီဥစ္စာစတပည့်တို့ရောက်ရမှာခန္ဓာ၅ပါးတတ်ပြီးသိရပါဦးသေးဖြစ်ရပါလိမ့်မလဲလို့မဲတဲ့ခါကျတော့အာသွားကငါလှဲ့ပေးတယ်သိပါပါဘုရား။ဘယ်လိုလှဲ့ပေးအာသွားလေးပါသိပါပါ။အာသွားလေးပါလှဲ့ပေးသိပါပါဘုရား။ဘယ်နဲ့ကြောင့်ဒီအာသွားဒီဒကာဓမ္မတွေအာဟုတ်နေရသေးဟိုနေရာမှာသေးခိုင်းဒီနေရာသေးခိုင်းခိုင်းရပါလိမ့်မလဲလို့မေးတော့အိုးကိုလိုချင်တဲ့ချုပ်ကိုပြည့်အောင်လုပ်ပေးတာမှန်ပါပါဘုရားခင်ဗျားတို့လည်းအာသဝကိုမိတ်ဆွေကြီးမှတ်ပြီးဒီကလာလူပြေရောပါလိမ့်နတ်ပြေရောပါလိမ့်ဒီမပြေရောပါလိမ့်ဆိုတော့မသိအောင်ဖုံးလွှမ်းထားတာကအဝိဇ္ဇာသဝတောင်းတာကကာမသဝတဏဘဝသနာဘဝသဝဆိုတဲ့တဏရောက်ရမှာငါကောင်းစားမှာပဲဆိုတဲ့ဒိဋ္ဌာသောအသဘောပါညာဒီအာသဝတွေကဂိုင်းမင်းတို့ကြွကျင်ရကြွကြပါဆိုပြီးအာသဝတွေကလှည့်ပေးလိုက်တော့သေမင်းစီကြီးပို့ချင်ဘယ်စီပို့လဲသေမင်းစီပို့ပါညာကြောက်စရာကောင်းလားကြီးလားဒီဃာရမတို့ညာနဲ့နားထောင်ပါဘာမတော့ဗာနဲ့နားထောင်ရညာနဲ့နားထောင်တော့ဘယ်စီပို့ပါကိုယ်ကျင်တော့ကိုယ်တားကမင်းတို့အာသဝစကားလားလိုက်နာနေလို့လားအာသဝစကားလိုက်နာနေတော့သစ္စာမသိတဲ့တရားကြီးစကားကိုလိုက်နာတော့ဟိုဒုက္ခသစ္စာဆူတောင်းနေလိုက်မှန်ပါပါဘုရားဒုက္ခသစ္စာသုသာသမန်၅ယောက်ကိုဆူတောင်းနေလိုက်မှန်ပါပါဘုရားဆူတောင်းနေလိုက်တဲ့သုသာသမန်၅ယောက်လက်အောက်မှာဝိညာဉ်ပြောက်မှန်ပါပါဘုရားဒဂရမတို့ပေါ်ရပါဘုရားဩဘယ်နဲ့ကြောင့်တို့ဒီဖြစ်ဆိုကြီးတွေ့ရပါလိမ့်မလို့ဆိုတော့လက်ပဲကြာတော့အာသဝပို့ရတပည့်တော်ကလိုက်ရတယ်ကဘာသဝကလည်းကြွားလုံးဝါလုံးမရှုပ်မရှုပ်ပါဘူးငါကနေတဲ့သတိရှိတာမဟုတ်မင်းတို့မဲ့ရကန်ဒီဂုတ်ကလူဆိုတဲ့ညာတောင်ငါလိုက်နိုင်တယ်ကွာမင်းတို့လိုက်သတ်နိုင်သေးတယ်ပြေးစံကွာဘုံဘွားတွေပြေးခြင်းရပြေးကွာဘဝကြောင်ပြေးအထက်ဘဝကြောင်ပြေးငါလိုက်သတ်နိုင်တယ်ငါပို့ထားတာသူပြာသောတရားသူပို့ထားတော့ခန္ဓာ၅ပါးကတတ်ချိုက်သူကပို့လိုက်တော့ခန္ဓာ၅ပါးဖြစ်ဘူးဖြစ်ပါဘူးအဲပြလိုက်တဲ့အခါကျခန္ဓာ၅ပါးသူသားကကြက်တောင်းတဲ့ပုဂ္ဂိုလ်သတ်လိုက်သူတောင်းယူတဲ့ပုဂ္ဂိုလ်ရောက်เสียကြီးပါရောက်ကြပါပါဗျာဒကရမတို့ပေါ်ကြပါပါဗျာဒါဖြင့်ဘုန်းကြီးတို့ဒကရမတွေပရိတ်တင်နေတားကြတယ်ဒါမှမရဘူးမရဘူးမရဘူးနောက်ဆုံးမိတ်ကြတော့ဒါကြတဲ့ခန္ဓာ၅ပါးသူသားယောက်ျားလက်အောင်မှာခေါင်းစင်းပြီးခံရ။မှန်ပါဗျာ။ဘယ်နဲ့ကြောင့်ပရိသေဘုရားခင်ကိုရမေကြီးကလည်းအနာခိတ္တိစက်ကွာလေ။အနာခိတ္တခုလုံးတော့အန္တရာယ်ကင်းနိုင်တယ်ကွာ။မှန်ပါဗျာ
ဇာတိကေတကူလုံးကင်းနိုင်ရကွာငါအာရဏိယတုတ်ဆိုရမြတ်ကွာအာနာခေတကူလုံးသွားရပေါ့အကုန်အန္တရာယ်ကင်းနိုင်တယ်ဆိုတဲ့ဥစ္စာကဒကာရမတို့ပြင်ပကအန္တရာယ်သာကင်းတယ်မှန်ပါပါခန္ဓာတွေကဖြစ်လာတဲ့သူသားရောက်ကြကြတော့ပြင်ပါပါရှင်းပြင်ပါပါငါပြင်မကအန္တရာယ်တော့ပြင်ပါပါအဲပြင်မကအန္တရာယ်တော့ကင်းပါတယ်ဆူတောင်းလို့ယူတဲ့အန္တရာယ်တော့ပြင်ပါပါဒါဖြင့်ယမက်ကအန္တရာယ်နဲ့ခမည်းတော်ဆူတောင်းမားနဲ့ဘယ်ဟာကြောက်ကြရကောင်းဆူတောင်းမားပါဘုရားဟောကြပါဘုရားဆူတောင်းမားကြောက်ကြရကောင်းနော်မှန်ပါဘုရားကောင်းပြီဒါဖြင့်ဆူတောင်းမားဒီကားလို့ဆိုရင်မှားရင်လို့မှားရတာလားမသိလို့မှားတာမှားတယ်မသိတယ်ကဝိဇ္ဇာမှန်ပါဘုရားသူကဒုက္ခသစ္စာသိစေတတ်တဲ့တရား तू မှမသိပဲမသိတော့သူကမျက်စိဗုဒ္ဓတော့ကာမသောနဲ့ဘဝသောကတောင်းလိုက်ကြအတိတ်ရသောကရောက်ရမှာငါကောင်းကြတယ်လို့ထင်လိုက်တာပဲထင်ရင်မတန်နဲ့ပဲခန္ဓာ၅ပါးသတ်ချက်ထင်ရင်မတန်နဲ့ပဲခန္ဓာလက်ပြင်းမှာကောင်းခြင်းပြီးသိလိုက်ရပါဘုရားဒကာရမတို့ဒီကျန်အန္တရာယ်ကင်းလို့ဝိရှင်းမဲ့ပုဂ္ဂိုလ်တွေပါကြတယ်ဘုရားဒကာကျော်ဘယ်နှယောက်မပါပါလိမ့်မယ်ကိုတောင်းယူထားတဲ့သူကောက်ကြံကရောက်မှန်ပါဗျာဒကာဓမ္မတွေဘယ်နဲ့ဆိုကြကိုတောင်းယူထားတဲ့သူကောက်ကြံကရောက်အခုအကုန်ပြည့်ပလားလို့မေးရင်ဘယ်နဲ့ဖြေကြမှန်ပါဗျာသိစရာကြံစီမှန်ပါဗျာဒကာဓမ္မတော့သိမြန်မကြီးပါနဲ့မှန်ပါဗျာဒီကလေးရှားလိုက်တာဖြစ်ဆုံးငန်းကလေးအေးလိုက်တာဖြစ်မှန်ပါဘူးဒါရီကအပြော့သားရှိသေးတယ်မှန်ပါဗျာသိစရာကြံမသေးတယ်မှန်ပါဗျာဘာဖြစ်လို့ဒါဆူတော့ဒါကဒုက္ခသာပိဋကထောလို့ဘုရားကဟောထားတဲ့ဥစ္စာကြီးပဲခန္ဓာကနှိမ့်သက်နေတဲ့ဥစ္စာကြီးပဲခန္ဓာနှစ်ခုဟာမနေနိုင်သိသက်သေးတာပဲဝိညာဉ်ချုပ်အောင်မနေသက်သေးပါဘူးမှန်ပါပါဘာကြံသေးလဲသိမှတ်ကိစ္စကြံသေးတယ်အဲ့တော့ငါကြွယ်ဆူတော့ကုန်ပြည့်ဗလားမပြည့်ပါဘူးဘာကြံသေးတော့ကြံမယ်လို့ခန္ဓာကြီးကောင်းပြီသူများသလိုသိရမှာလားကိုဖိတ်ခေါ်ယူတဲ့ခန္ဓာ၅ပါးကြောင့်လားဒါကြောင့်သံယုတ်ပါဠိတော်များပြင်စဝရကပစ္စရိဂောတိအေရံပြင်စနာခန္ဓာနာမေတ္တံအတိဝိဇ္ဇနာလူသားယောက်ျား၅ယောက်ဆိုတာမင်းတို့ကတခြားလုံမနေနဲ့တဲ့ဒီဒုက္ခသစ္စာခန္ဓာ၅ပါးကသတ်တာကွာရှင်းပါဗျာအဲ့ဒီတော့ဒကာဓမ္မတွေတဲ့ဘုရားများကသတိပေးရသစ္စာလေးပေါ်နေတဲ့အခါကိုသတိပေးရခင်ဗျားတို့အာသဝနားထောင်မိတဲ့တွေ့ခင်ဗျားတို့ဖြင့်ကိုချိုးနေကိုအာသဝစကားနားထောင်မိတဲ့ကိုချိုးနေပါဗျာဘလောက်ဖြစ်အောင်နေကြုံလို့မေးတော့ရောက်ရပုံမှာမင်းတို့ဒီကသေပွဲဆင်ရကွာအာသဝစကားနားထောင်မိရောက်ရကွာသေပွဲဆင်ရခေါ်ချက်ပါပါဗျာနားထောင်မှုတစ်ချက်လွဲလိုက်ပြီဆိုမှပြန်ဒကာဓမ္မတို့ရောက်ရဘောရရောက်ရဘောမှာခန္ဓာ၅ပါးသလိုသိခြင်းစိုးသိကြကွာပါပါဗျာဘယ်သူကပြောလိုက်တာပါလဲပါပါဗျာအာသောကနားထောင်မိပါပါဗျာခင်ဗျားတို့လက်ကြီးပြောနေတယ်မိကဆရာနာမနသားကောင်နဲ့တို့တို့လဲဆိုတော့ကိစ္စမရှိပါဘူးပါပါဗျာဒီသားလေးကလူသားမြောက်တိုင်းအမေလို့ကြွပါသေးတယ်ပါပါတော်ပါသေးတယ်ဖန်နေပါသေးတယ်ထင်းနေပါသေးတယ်ပါပါဘုရားဒီအာဘောကစကားနားထောင်ပြီလို့ကျင့်တော့ဖြင့်သေဘောလက္ခဏာပါပါဘုရားတဘောကြပါလက္ခဏာသေဘောလက္ခဏာကြီးလေခန္ဓာ၅ပါးကဘာသစ္စာသုခသစ္စာပါပါဘိလနာထောกว่าတယ်ပါပါသုတောင်းကြတဲ့ဘက်ကိုညာတံမဖဲ့အမြင်နှိမ့်ချက်မယ်ပါပါပါသေဘူးလေပါပါပါဘုရားတော်ဝေကြီးပေါ်သေးပါပါပါပေါ်ပြီဗျာပါရိမ့်မိဗလားညာတံမဖက်အမြဲနေတတ်မယ်ဆိုတော့ဖေးဖယားမကြဘူးကွာတရားဓမ္မဖယားလဲခန္ဓာငါးပါးဝန်းလျှောပြီးပြိဋိဘံဆန်းအဘောရတ္တချိုက်ဘူးလုံပြီးဖယားပြိဋိဘံဆန်းရဘူးအဘောရတ္တချိုက်ဘယ်ရပါဖြစ်သွားတာလဲအိုးကိုတော့နောက်တတ်ရတော့မှာဟုတ်ဘူးဒီခါနောက်ဆုံးမိတတ်လိုက်မယ်နောက်ဆုံးမိတတ်လိုက်ဦးမယ်ဆိုအဘောရလက်အောင်မှာဝိညာဉ်ပြောက်ပါပါပါဘုရားဘယ်လိုလဲအောင်မှာအာမေနပါဘုရားကဲဒီရင်ဉာဏနာငါမသွားနိုင်တဲ့ဘုရားသင်္ကန်းကြီးလေးောက်ချူပြီးခင်းသမ်းမအောင်ကွပထမခြေနေတယ်ကွတတ်မယ်လို့ခြေနေတယ်ကွကိုရောကြီးကိုစေမြောင်ငါးကြီးအားဆောင်းနိုင်တယ်ဆိုတဲ့ဥစ္စာကိုတင်မသွားနိုင်လို့ပါပါ
ဘောကြနကုအာသဝတန်ကြအရှိမကုန်ဘူးဒါအာသဝပယ်ပြီးသားဘုဒ္ဓကျိုးကြံနေတာပရိသေကျိုးတော့ကုန်ခဲ့ပြီကွာဘုဒ္ဓကျိုးနဲ့နှိမ့်ဆက်လိုက်ဦးမကွာရင်းမိပဲဒါကြောင့်ဌာနမှာမအောင်သေးဘူးသေမဲမှန်ဘူးဘောကြအဲ့ဒါကြောင့်ခင်ဗျားတို့မင်္ဂဘအောင်တယ်ဆိုတဲ့စကားဟိုနိဗ္ဗာန်ဝင်မအောင်လဲခန္ဓာမရှိတဲ့အနုပါရိသေသနိဗ္ဗာန်ကြမှာခန္ဓာမှန်ကိုဥပအောင်လို့အောင်နိုင်တော့ခန္ဓာမှန်မစ္စုဆိုတာသေမင်းဗျအဲမစ္စုမှန်တရားအဲ့ဒီကြမှာပဲလွတ်တော့လာဒီကြားတိုင်းခန္ဓာရှိနေတော့ဆိုတော့ကြီးဟာဘုလိုရာဆုံးကန်သွားတဲ့ခါမျိုးအနတ်ထားခင်များတတ်လိုက်ပြီဟုတ်ဘူးလားအင်းဆုံးလက်ကနေဝသန်းနဲ့ကျွေးလိုက်တဲ့ခါဝန်းလျှောတဲ့ဝေဒနာကြီးနဲ့ကိုရောကြီးမှနောက်ဆုံးပဲဝิญဉ္ဇချုပ်ရမချုပ်ရဘူးလားဟုတ်ပါဘူးခင်ဗျာကိုရောကြီးကနတ်ဩဇာတွေတောင်ရှိရချက်သူ့ပါစကတည်တော့ညံ့တယ်နတ်ဩဇာတွေချက်တယ်ဆိုတဲ့ဥစ္စာတရားဓမ္မတို့သူဖျားပြက်ကန်နေစားတဲ့ဆုံးကကြည့်ပါလားတရားတွေနတ်တွေကနာပြီးမိထိုးကြတာမိထိုးပြီးအဲ့ဒီနန္ဒကနာနုဆုံးစားပြီးသူဖုံးဝဲပြီးနောက်သူဖျားဖြစ်တယ်အဲ့ဒါတော့ကောင်းတဲ့ဩဇာတွေချက်နိုင်ပေမဲ့ကိုတော့ကြွားလိုက်ဟုတ်ဒီမင်းကဒီချိန်တော့ကိုတော့ကြွားသေးတာပေါ့နောက်ကြတော့သူလာပြောင်းပါလိမ့်မယ်နောက်ဆုံးမိတ်ဒီနေ့ကြတော့ဝသန်းဖုံးဝဲပြီးဒီကလာတခါတည်းကိုတော့ဘယ်နဲ့နေသေးတုံးဆိုပြီးကအသေးသက်ရင်းမိဒါပါမအောင်လို့ပါလိမ့်ညာခန္ဓာမှန်မအောင်မိစုမှန်ဘူးမအောင်ဘူးအဲကိလေသာမှန်တဲ့ဒေဝပုဒ္ဒမှန်တာအောင်တာဘုရားနိဗ္ဗာန်ရမှာမင်္ဂဘအောင်သာရေးတဲ့ဆရာကတော့ရေးမှာမင်္ဂဘအောင်ပြီးတော့ဆိုတော့ဆရာရေးမှာကြီးညိုပဲရှိအောင်ရေးတာတကယ်စစ်လိုက်တော့မန္တေကသူနှစ်ပါးတည်းအောင်သေးတယ်ဗရဏိဗ္ဗာန်စံပြီးမှသုံးပါအောင်ဘာအောင်ရိမ့်နေရိမ့်နေမမရင်သင်မဲနေဝင်းကျော်တဲ့အာဘောရလက်အောင်မှာသူဝิญဉ္ဇချုပ်เสียရှိသေးရဲ့ဒါဖြင့်သူဆရာဒီဘုရားကိုတော်တိုင်ဟောထားတာပဲကယူပေသောရတာမာရောအတ္တယူပေအာဘောရဆိုတဲ့ယုတ်ဒီမာရောတတ္တဒီအတ္တဝေရဖြစ်ရတယ်ယူပေအာဘောရဆိုတဲ့ယုတ်ဒီတတိဒီဘုရားကံနဲ့ရှိခဲ့သည်ရှိသောမာရောတတ္တဒီအတ္တဝေရဖြစ်ရတယ်ကိုယ်ရောကြီးကိုယ်တိုင်ကဟောတပည့်ကြအဲ့ဒါကြောင့်တဲ့ငါဒီပြိဋိဘံဆွမ်းရမယ်ဝတ္တန်စာပြီးကလည်းဝင်းကျော်ပြီးပြိဋိဘံဆွမ်းရမယ်တို့တော့စုံဒစိတ်စုံဒစိတ်မှာတော့ဖြင့်ငါကျွေးလိုက်တဲ့ဆွမ်းရကိုရောကြီးဒုက္ခရောက်တယ်လို့ဖြစ်နေရောမြည်တော်အနန္ဒဒီလိုမဟုတ်ဘူးပါဟိုးငါဖရာဖြစ်ခံနေစားတဲ့ကနာနုဇွန်းထူတာနဲ့အခုပြိဋိဘံဆွမ်းရမယ်ဆုံးစားရတယ်အတူတူကျိုးပေးတယ်ပေါ့မင်းစေနာကသာဗရာဏမင်းတို့ကတတ်တယ်လို့နည်းနည်းမှမယူနဲ့ရိမ့်နေဗလားအဲ့ဒါဒကာဓမ္မတွေတဲ့ဒကာသတ်မိလို့ပြောတဲ့စကားလို့မှတ်လိုက်ရှင်စိတ်ကတော့ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်တယ်တူတူပြောကြပါစို့ဆိုတော့ငပြောပင်မှာငပြောသည်တတ်တယ်ငပြောသည်ပြီးတယ်ဆိုငပြောပင်သိရတော့မယ်ပေပင်မှာပေသည်သည်ဟင်းဒါဖြင့်ခန္ဓာတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာပါပေါ်ကြခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်တယ်ဆိုတာသိကြကြဒါကြောင့်ဘုရားကရဏတွေခန္ဓာဘာသစ္စာအဲဒုက္ခသစ္စာပမဲ့နေနေသိလို့ရှင်းဖြင့်ဒီခန္ဓာကိုဩညာတာမပဲအမြင်နေတတ်တာသူပဲပေါ်ကြဘုရားညာလေးလေရှင်တဏ္ဍဆက်ကြမင်းကြီးရောဘုံတော်၆ဆုံးဂုံတော်အနန္တကိုတော်ကြီးကိုပတ်တာပဲသူ့သဘောသူစွမ်းမှာသစ္စာကွာသူကတော့ချင်းလိုက်သေးတယ်နှိမ့်ဆက်တဲ့သစ္စာကိုရထားရင်နှိမ့်ဆက်မှာပဲသူကတော့ကြွားလုံးထုတ်လိုက်သေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေအလုံးမဲ့ဆုံးမရခန္ဓာဖြင့်ခင်ဗျားတို့မလို့ခြင်းမနဲ့သေမင်းဖြင့်မဖိတ်ခေါ်ပါနဲ့မခေါ်လိုက်ဘူးမခေါ်ပါဘူးစိုးရိမ်နုံနုံပါဒါရကြကြတာခင်ဗျားတို့ခဲကြပါအောင်ယူကြပါအောင်ခဲကြပါအောင်ယူကြပါအောင်ဩသံတို့ကြားဖိတ်တုံးကလူမသိရမသိရပါဘူးတတ်မယ်လို့လာတော့မှဟုတ်ရပါဘူးခဲကြပါအောင်ယူကြပါအောင်
ဘယ်ဆရာမကောင်းဘူးဘယ်ဆေးကောင်းဆုံးပြောစမ်းပါဦးမှန်ပါဘူးဟဲ့သူတော်လုံးကတော့တူးတူးဟုတ်တကယ်သတ်မဲ့လာတော့ဖြင့်ကြောက်ကြောက်ဒါဖြင့်သတ်မဲ့လာတာမကြောက်ပါနဲ့သူတော်ကြောက်ပါမှန်ပါဘူးဘဝတဏ္ဍာကြောက်လိုက်ချင်မှန်ပါဘူးသူပါကြောက်ဘာလဲ။ဒါကသမုဒိယသစ္စာလောက်ကြတော့ဒုက္ခသစ္စာလာမယ်ဆိုတာဥစ္စာခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့ဒုက္ခသစ္စာကလက်ခံရုံပဲရှိမှာ။မှန်ပါဗျာ။ဟောကြ။မှန်ပါဗျာ။ခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့။မှန်ပါဗျာ။အဲတော့ဘာသစ္စာရ။မှန်ပါဗျာ။ဒုက္ခသစ္စာကဘယ်လိုလက္ခဏာရှိသလဲ။ညာတံမဖြစ်။ကဲပေါ်ကြ။မှန်ပါဗျာ။မှားတဲ့ဓမ္မ။မှန်ပါဗျာ။ဘုရားမညာဘူးနေခြင်းတည်းဆက်ကြမယ်မညာပါဘူးခင်ဗျားတို့ကပါမွားပဲဘယ်ညာလဲခရဲဘူးဘာဖြစ်ကြဘုမာစမြန်ငါးကြီးရဆောင်တဲ့ကိုရောကြီးမမသိမ့်တော့သံတတ်တွေလာတာကိုသစ္စာလေးထိတ်ကြံလိုက်တာနဲ့မေတ္တာလေးပို့လိုက်တာနဲ့တတ်တယ်ပြူသွားတယ်ကိုရောကြီးတတ်နိုင်တယ်လားကိုဝတ်တန်းနဲ့ဝန်းချောတော့မညာပါဘူးမတတ်နိုင်ဘူးတဲ့အဲ့ဒါကဘာတုံးဆိုလို့ရှိရင်ဖြင်းတဲ့သူခန္ဓာရပြီနေတော့ခန္ဓာမှာမောင်းသေးတော့ခန္ဓာကပဲတတ်တတ်ချာပါဘုရား။အဘောရခန္ဓာကယူပခန္ဓာကတတ်လိုက်ပါဘုရား။ဟောကြ။ဟောပါဘုရား။ဒကာမတွေကိုယ်ကိုယ်ထဲမှာဘာတွေရှိနေတယ်ဆိုတော့ယနေ့ပြီပါဘုရား။ဘာတွေရှိ။ဒုက္ခယောက်ျား9ယောက်ရှိ။ဟောဒါဖြင့်ဟောတဲ့ပုဂ္ဂိုလ်လည်း9ယောက်လက်တွဲမှာပဲ။နားတဲ့ပုဂ္ဂိုလ်တွေရောအဲ့တော့ဒီတရားကိုတရားပွဲဆိုတာရှိဝဲတူတူပါသဘောတူဆုံးပြရဲ့ချကြတယ်ဘုရားသနာရှိတော့အာသဝကုန်နေဘုရားသနာရှိရင်ဒါပြန်အာသဝလက်ချက်ကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့ခန္ဓာကသာအာသဝလက်ချက်ကြောင့်ခန္ဓာဖြစ်လို့ခန္ဓာကသတ်တော့ဩတွန်းပေးတယ်လူနဲ့သတ်တယ်လူနဲ့နှစ်ယောက်ကြားတယ်တို့တို့ဒီဆင်းရဲအတိဖြစ်ရပါတယ်မှန်ပါဗျာတွန်းပေးတဲ့လူကအာသောမှန်ပါဗျာသတ်တဲ့လူကခန္ဓာ၅ပါးမှန်ပါဗျာဒီကြားထဲမှာတို့တို့နေရတာဘလို့ကျင်းမြောင်းပြီးဘလို့ကျင်းကြက်တယ်ဆိုတာပေါ်လာကြမှန်ပါဗျာဒါကကျုပ်ကြောက်ရည်ကြောက်ရည်ခင်ဗျားတို့မသိတဲ့လူတွန်းပေးတာကဘယ်သူပါလဲမှန်ပါဗျာတွန်းပေးလို့ဟောနေပြီသူ့စီရောက်လို့သွားလိုက်တာကဘယ်သူပါလဲမှန်ပါဗျာခင်ဗျားတို့ကဒါဖြင့်သမဲ့ပုဂ္ဂိုလ်နဲ့အင်းသာယာဌာနပို့တဲ့ပုဂ္ဂိုလ်နဲ့ဒီကကြွဘယ်ဟာကြောက်เสียကောင်းဒါပြန်အာသွာချုံမှာဒီကသစ်တို့ဘာချုံမှာအာသွာချုံမှာပဲမှန်ပါဗျာမျက်မို့လို့ရှိရင်လူများမသာပို့လို့လည်းဆုံးမှာမဟုတ်ဘူးကိုယ်မသာဖြစ်လို့လည်းဆုံးမှာဒါဘယ်သူပို့တာလဲအာသွာချုံမှာအဲလူများမသာပို့လို့လည်းမဆုံးဘုမသာကလည်းဒီဘုရားပြိဋ္ဌာန်နေပြန်မယ်အမသာဖြုံးလို့မှာနောက်ဘုရားပြိဋ္ဌာန်နေပြန်မယ်မသာဖြုံးမှာပဲမသာဖြစ်လို့ရှိရင်လည်းသူများပါဇာတဲ့ပြည့်ရတဲ့မသာလည်းမရည်သွင်းနိုင်ဘူးသူများပါဇာတဲ့ငါးချက်တော့လူတွေပါဇာတဲ့မသာဖြစ်ရဟုတ်ဘူးလားဘယ်စံရောက်တဲ့ပါတယ်ဖြစ်တော့ဘယ်လူတွေပါဇာတဲ့မြုပ်လိုက်ရဒီတိုင်းမနေဘူးလားလူတွေလက်ခံတဲ့ငါးပါးတွေပဲအဲ့ဒါသူများဥစ္စာတဲ့မသာဖြစ်ခြင်းလားမြေကြီးတဲ့မသာဖြစ်ခြင်းလားလို့မေးတယ်တရားကျိုးပဲလို့ဖြေမယ်။ဓမ္မလာဆိုလမ်းပါဘောခင်ဗျာ။ဘုန်းဆောင်ဝေပဲလို့မသာရှင်။လမ်းပြီးလမ်းပြီးမသာဆိုရင်လမ်းပြီးမသာဆိုရင်လမ်းပါဘောခင်ဗျာလို့လုတ်ကြစမ်းပါ။အဲ့ဒါအဓိကလို့ဆိုလိုက်ခြင်းဖြင့်ခင်ဗျားတို့ကမသိတဲ့ဝိညာဉ်ကောင်းကျင်တဲ့တဏှာသဘောကျငါဖြစ်ခြင်းနဲ့ဒိဋ္ဌိဒီအာသဝ၄ပါးကလက်ပြီးဒီကလာပို့လိုက်တော့ဟွန်ဇေယမရဏတွေထိတ်ကန်နေကြီးတတ်တာပူတယ်ကထိတ်ကန်နေလားသဘောကျဒီသွားတဲ့ပုဂ္ဂိုလ်လဲတို့လက်ကြောင်မလို့ဟုတ်ကွာဒီသွားတဲ့ပုဂ္ဂိုလ်ဒီကံကဘုံသွားတဲ့ပုဂ္ဂိုလ်လဲအဲသွားတဲ့ပုဂ္ဂိုလ်လဲမလို့ဘူးဆိုတော့အဲမင်းတို့ကလှဲ့ပြီးအသေးခိုင်းရမယ်ဆိုတာဘာလို့ပါလဲ။အာသာပါဘုရား။ဒါဖြင့်အာသဝဝင်ယူမကျိုးသေးကာလပတ်လုံးတရားဓမ္မတွေရောက်ရသေးရလိမ့်မယ်။အာသာပါဘုရား။အာသဝဝင်ယူမပြည့်စုံမြတ်ကာလပတ်လုံး။အာသာပါဘုရား။ဒါဖြင့်ဘုန်းကြီးရာလာကမေးတယ်ဒါဖြင့်ရာတဲ့
သေးရတဲ့တရားသေးရတဲ့တရားဆိုတာတပည့်တော်ဒီသိပါပြီတဲ့ယူပေခေါ်ရတာမာရဝသာမာရတဝယောဝပဏ္ဏမိတတမမာရောတိပတ္တဘုရားကဟောလိုက်ဒါကပါဠိတွေပါတဲ့သူသာရှိနေလို့ရှိရင်သေးရတဲ့တရားဘာနာငါးပါးသာရှိနေသေရတဲ့တရားပါဘုရားအဲ့တော့သူသေးရတဲ့တရားကိုတပည့်တို့ဘယ်နဲ့ရှိရမှာရောလို့မေးတဲ့အခါကျတော့မာရောတိပတ္တမာရတာတိပတ္တသံဃာတိပတ္တအဂန္တိပတ္တဆိုပြီးကြတာသူရှုကြရတယ်အများကြီးခေါ်လိုက်ပါဘုရားတို့တော့ခင်ဗျားတို့အဲ့ဒါကိုရှုမနေနဲ့တော့တဲ့ဖြစ်ဖြစ်ကိုပဲရှုဘုရားနောက်ဆုံးမိဘာပဲတော်လေးစေဟောဟောဒီဖြစ်ဖြစ်တဲ့ဝင်လာဘုရားရင်းနေပြီလားဘာဟောဟောဖြစ်ဖြစ်ဘုရားအဲ့တော့ဖြစ်ပြမြင်လို့ရှိရင်ခန္ဓာဖြစ်ပြမြင်လို့ရှိရင်ဖြင်းတဲ့ဘုရားသခင်ဂုရုမြတ်ကြီးကအေးရာရယထာဘုဒ္ဓညာရပြီကွာမှန်ပါဗျာတပည့်ကြဖြစ်ပြမြင်ရပါဗျာဟောဒီခန္ဓာထဲမှာခဏခဏသိခြင်းဆိုအသေးလေးသိနေတာတွေမြင်ပြီမှန်ပါဗျာမြင်တဲ့အခါကျလို့ရှိရင်ဟောခန္ဓာသဘောတော့ဒီသဘောပဲမှန်ပါဗျာဒါရင်ရှေ့ဘက်ကလောကမှာတုံးဖျားအိုးမင်းနေပြန်တာတက်လို့ကွာမှန်ပါဗျာဧဝံပတ္တဘိက္ခွေဆိုတဲ့တိုင်ငါဟောထားတဲ့တိုင်တဲ့နေပြန်တာဖြစ်အောင်မင်းလုပ်ဆန်းပါမှန်ပါဗျာဒါဖြင့်ဖြစ်ပျက်ကိုဘယ်ချိန်နေရအောင်မရှိအောင်မှန်ပါဗျာညီးတော့မရှိရလေမှန်ပါဗျာဒကာဓမ္မတော့နော်ဖြစ်ပျက်မြင်တာပါညာမှန်ပါဗျာအားဆက်ရှုလိုက်တဲ့ခါကျတော့ဒီခန္ဓာကြီးကသတ်နေတာကိုသိမင်းနေဆိုတာသူတို့ကိုဆိုတာသိသွားတော့ဒကာဓမ္မတွေပဲညာရအနိဗ္ဗာန်ညာရလို့ချင်းချင်းတဲ့ယာရတဲဥကွာတဲဥကွာမင်းသိမင်းနိုင်ငံကလို့ချင်းဒီလိုနေလို့မဖြစ်ဘူးကွာရှင်းရမလားသိမင်းနိုင်ငံကလို့ချင်းဒီလိုနေလို့မရဘူးကွာဆိုပြီးကလာတရားဓမ္မတွေမလို့ချင်းအောင်ကိုမဉဏ်နဲ့ရှင်းလာအောင်ဒီခန္ဓာ၅ပါးဖြင့်တပါးပါးကိုရှုလိုက်ကြတဲ့ကခန္ဓာ၅ပါးဆိုတာဒီလိုကြီးပဲသိတော့မလို့ချင်းတဲ့ဉာဏ်ရအောင်ရှုအောင်ကွာဒါဟိုတဲ့ຢາດလည်းဒီတိုင်းဟောတာဒါကຢາດသံယုံလို့ခေါ်တယ်နော်ຢາດသံယုံလို့ခေါ်တယ်ကဲဒါဖြင့်မလို့ကြံမရှုလိုက်တဲ့အခါကျတော့ခမည်းတော်တခါတည်းသူကခန္ဓာငါးပါးပျောက်တယ်ခန္ဓာငါးပါးပျောက်သွားပြီကလားဘာတွေတွေ့ရကြုံဆိုတော့မသေးတဲ့နေရာတွေ့ရခန္ဓာငါးပါးပျောက်ပြီမသေးတဲ့နေရာကိုခမည်းတော်ပထမမဲ့ရရင်မသေးတဲ့နေရာတွေ့ဒီချိန်မှသူဒီကားလို့ဆိုရခြင်းဖြင့်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုခန္ဓာငါးပါးခန္ဓာငါးပါးကပျောက်ပြက်ပြီးကြလားအဲနိရောဓဘက်ကိုကူးသွားမှန်ပါဗျာမသေးတဲ့ဘက်ကူးသွားမှန်ပါဗျာညာကဘယ်ဘက်ကူးသွားမှန်ပါဗျာအဲကြိုးစားကြည့်ပါခင်ဗျားတို့ဒါဘုန်းကြီးကနေတာပေးရင်မှန်ပါဗျာခင်ဗျားတို့ကြိုးစားကြည့်တော့ခင်ဗျားတို့ညာကညင်းွေလာပြီဆိုရင်ဖြင့်ဩဒီဥစ္စာသူသားယောက်ျားအစ်ဖဲလို့ဒုက္ခသစ္စာကြာတာမဖဲအမြဲနဲ့ကြာတာသူပဲလို့သာသေချာရှုကြည့်သူရှိကြလိုက်လို့ရှင်းမြအဟုတ်ကိုပဲညံနေမှာပြန်သူကရဲ့ကြာဖြစ်ဖြင့်သူဒုက္ခပေးနေသမျှသူကကြည့်ပဲမှန်ပါဗျာဒီလိုသရကသစ်တို့ပါမလို့ဆုံးဖြတ်ချက်ချမယ်ဆိုဖြတ်ဆိုတရားညံနေမှာမရှိတော့မှန်ပါဗျာညံနေမှာမရှိပဲနဲ့တခါလဲသူမရှိတဲ့ဘက်ကူးသွားမှန်ပါဗျာသေရတဲ့တရားဘက်မှာမသေရတဲ့တရားဘက်ကူးသွားမှန်ပါဗျာမသေရတာနေမှန်ပါဗျာဒါကြောင့်ခင်ဗျားတို့မသေးရတာပါမသေးတဲ့နေရာပါပါလိမ့်မယ်။သိပါပါဗျာ။ညာကအခုချက်ချင်းကူအောင်လို့ပါ။မှန်ပါပါဗျာ။ညာကအခုချက်ချင်းတခါကနေပြီးနေညာနေပြီးဒီကလာမလို့ချင်းတဲ့ညာတက်လာပြီးဒီကလာဒကာဓမ္မတွေရှုလိုက်လို့ရှိရင်ဖြတ်ခနဲ့ကိုရှိတယ်ပတ်တတ်တဲ့တရားတွေဒကာသက်အခုပြောက်မှန်ပါပါဗျာ။ပြောက်ပြီးဒီကလာမသေးတဲ့နေရာဒကာသက်ပေါ်မှန်ပါပါဗျာ။ရှင်းပြီ။ဘာပေါ်လာပါလဲ။မသေးတဲ့နေရာပေါ်လာတော့မှအဲ့ဒီမှာတဲ့ခင်ဗျားတို့ကညံဆိုင်တာဟောမသေးတဲ့နေရာဒါပဲမသေးတဲ့နေရာဒါပဲညံဆိုင်တာဒါကြောင့်ဒကာဓမ္မတွေလှုပ်တင်နေတယ်ဒုက္ခရှုပ်သွားတဲ့နေရာကိုမရှာပါနဲ့ဒုက္ခရှုပ်တဲ့နေရာဒါပဲဒုက္ခရှုပ်တဲ့နေရာဒါပဲခန္ဓာကိုယ်ဘယ်တော့မှမရှာနဲ့
သဘောကျဘာလို့လို့မရှာနဲ့လို့ဟောရတယ်ခန္ဓာမှာမောင်းနေပဲခန္ဓာမှာမောင်းနေခင်ခန္ဓာပြန်ရှောင်နေတဲ့ဒုက္ခရောက်တဲ့နေရာတွေ့လို့ရှိရင်ဟောဒါဒုက္ခရောက်တဲ့နေရာဒါပဲဒုက္ခရောက်တဲ့နေရာဒါပဲလို့ပြစ္ဆေကနာနဲ့ဆင်ခြင်နေပါလို့တရားကျွေးသတိပေးဆင်ခြင်လို့များများရတယ်ဆိုလို့ချင်းဖြင့်ဒါညောရမျက်မှောက်ပြုတာပါသဘောပါပါပါဒါဖြင့်ညောရမျက်မှောက်ပြုတော့မဉ္စံကိုညာပြစ္ဆေကနာညာဖြစ်တယ်ခန္ဓာကဖြစ်ပြတဲ့အာရုံတွေတော့ဒုက္ခသစ္စာမြင်တယ်ဒါဖြင့်ဒုက္ခသစ္စာမြင်တဲ့ဉာဏ်ကဥပဒနာဉာဏ်ဒုက္ခသစ္စာမြင်တဲ့ဉာဏ်ကသဘောပါဒုက္ခရှုပ်တာမြင်တဲ့ဉာဏ်ကမဲညာဘောဉာဏ်ပြစ္ဆကနာဉာဏ်ဒုက္ခရှုပ်တာမြင်တဲ့ဉာဏ်ကဒီဒုက္ခသစ္စာမြင်တဲ့ဉာဏ်ကဘာလဲဒုက္ခတွေမရှိတာမြင်တဲ့ဉာဏ်ကတော့ပြစ္ဆကနာညာပေါ်ကြအဲ့ဒီတော့ဒီညာလေးကိုဖြင့်မရရအောင်တခါကျွဲလို့အာလုံးတရားတော်လုံးမိဖတယ်လို့နေကြတာဒီရအောင်လို့ဆန်းပါရအောင်လို့ဆန်းပါတဲ့ရအောင်လို့လိုက်တဲ့ခါကြလို့ရှင်းဖြင့်အဲ့ဒီတည်းမှာကိလေသာနဲ့ဒိဋ္ဌိကိလေသာနဲ့ဒိဋ္ဌိခန္ဓာကြီးဟာတခါသစ်ပျောက်ထွက်တော့ဒိဋ္ဌိကိလေသာနဲ့ဘာနဲ့အာသွားကလည်းဩသူတို့ဒီကားလဲဆိုငါဖို့တဲ့စီတော့ဖြင့်နောက်သွားတော့မှမဟုတ်ဘူးဆိုသေးတယ်ကလားအာသွားကလည်း၄ဘိန်း၄ဘိန်းအဝိဇ္ဇာသွားရော့ကာမသွားကလည်း၄ဘိန်း၄ဘိန်းရော့ဘဝသွားကလည်း၄ဘိန်း၄ဘိန်းရော့ဒိဋ္ဌသွားကတော့ဝင်ရုပ်ကိုမလှဲ့နိုင်တော့ဒိဋ္ဌသွားဝင်ရုပ်ကဒါကလည်းမလှဲ့နိုင်တော့လက်နိုင်တယ်ဒိဋ္ဌသွားဝင်ရုပ်ကျိုးသွားပြောမှာဒီဘက်ကြည့်အပယ်မကြတော့မှန်ပါဗျာတပည့်ရယူပါကာမယူပါအာယူပါတော့သွားတော့မှန်ပါဒီဒိဋ္ဌတော့ဒိဋ္ဌတော့ဝင်ရုပ်ကြီးကကျိုးသွားမှန်ပါဗျာဒီဘက်ကကျိုးသွားဒီဘက်ကပုံပြုတ်မှန်ပါဗျာအဲ့တော့ပဲကြသေးရဲ့ကြပါဗျာငါဘဝရုပ်ကျိုးသွားပါလေဒိဋ္ဌဝင်ရုပ်ကလေးချောင်းကျိုးထားတာမှန်ပါအဝိဇ္ဇာသောဝင်ရုပ်ကလည်းတော်တော်ပွန်းကာမသောဝင်ရုပ်ကလည်းနေပင်တွင်ပွန်းသိမ့်မလဲနိုင်ဘူးဘဝသောဝင်ရုပ်ကလည်းဒီဝင်ရုပ်ကအကုန်ကျိုးသွားတာသုံးခုထဲနဲ့လဲရတာသုံးခုထဲနဲ့လဲရလို့ရှင်အရင်လိုဒကာဓမ္မတို့အောက်လဲသေးရမလဲနိုင်တော့ဘူးကိုယ့်ကာလဲရပြီရှင်းမလားအဲ့တော့မကျေနပ်နဲ့ဟုတ်ဘူးကွာတခုတည်းလဲနေတယ်တခုသာဝင်ရိုးကျိုးတော့အပေကသူရောက်မပို့လားဓမ္မယူပါအယူပါအသေးသေးကြတော့ဟုတ်ပါဘူးဘုရားသေးတော့ခင်ဗျားတို့ကဆက်ပြီးဖြစ်ပြပြန်ကောက်ဖြစ်ပြပြန်ကောက်ရတာတော့သင်္နေတဲ့ဖြစ်ပြပြန်ကောက်ပြီးဒီကလာဖြစ်ပြမုံလို့လဲအာဒီသာဖြစ်ပြဒုက္ခသစ္စာပဲလို့ဆုံးတဲ့အချက်ပြီးဆုံးအောင်လို့လဲဆုံးအောင်လို့လိုက်တယ်ဆိုလို့ရှိရင်လည်းအင်းနှမဲ့ရသွားပြီနမေရသောတဲ့ဥစ္စာတွေအင်းခုနက၄ဘိုင်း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 လာဖြစ်တယ်။ဘောကြ။ရပါပါဗျာ။ဒေသနာပဲဆက်ပြီးဥစ္စာရပြီဆိုလို့ရှိရင်တရားဓမ္မတွေကဆက်ပြီးလျှော့ပါဆက်လုပ်ပါ။ဆက်လုပ်တော့၄ဆောင်ကျူး။မှန်ပါဗျာ။၄ဆောင်ကျူးတော့ဟိုးတဲ့တရားဓမ္မတော့အခုခန္ဓာသေပြီးနောက်မှဖြစ်တော့။အခုခန္ဓာကတော့အကျိုးသေးခန္ဓာမို့တရားသေးရင်ကျမ်းနေ။ကျမ်းပါဗျာ။နောက်ကိုအကျိုးပေးမဲ့အာသွားတွေပို့မဲ့အာသွားတွေကရှိသေးရဲ့ဒါပြန်အာသွားဝင်ရကျိုးလို့ရှင်းဖြင့်ဒီဘင်းကြီးကလဲရမှာလားမြေကပ်ပြီးပြားနေရမှာလားဒါဖြင့်တရားဓမ္မတို့နေရကြပြီနေရကြပြီတဲ့ဒါဖြင့်တို့ဒီလုံးလုံးမှာပဲဆိုတာကိုဆုံးဖြတ်ချက်ချဒီလုံးမလုံးလို့ရှင်းဖြင့်ဥသေးအတို့ဖြစ်စီတယ်ဘုရားတရားတဲ့ကိစ္စတွေဟာဘုပ္ပစီဒုကိစ္စတွေဆိုတာပေါ်ကြဒါဖြင့်တရားဓမ္မကိုအလွန်ရေးကြည့်တယ်ဆိုတာသိပါဘူးမသိကြသေးဘူးလားကောင်းပြီဒါဖြင့်ဘုန်းကြီးတို့တရားဓမ္မကိုဘယ်လိုစီစဉ်ရအောင်အဲပရမရှိဦးဆိုတာဖြင့်ဒိဋ္ဌာဘောဝင်ရကျိုးလိုက်ပါသဘောကျနောက်ကာမဘောဝင်ရတွေဘဝဘောကာမဘောဝင်ရတွေကျိုးနောက်ကြတော့ဘဝသွားနဲ့အဝိဇ္ဇာသွားရောကျူးမှန်ပါဗျာသဘောကျအ
အဲ့ဒီလိုသာဒကာဓမ္မတွေလုံးမယ်ဆိုရင်ဖြင့်ဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးသူတယောက်ကြာကြီးဤလက်တွန်းမှာလုတ်ခင်းမှာရှင်းမှာဒါပြန်ဒကာဓမ္မတွေအလုံးမှာပဲကဲနေမှာတခြားသောတရားတွေကဖြင့်မကဲနိုင်ဘူးဆိုတော့ဒကာဓမ္မတွေအခုမင်းညာလည်းနည်းနည်းပြောပါနော်ခင်ဗျားတို့ဒီခုဆရာကောင်းမကောင်းနဲ့တွေ့ပါဘူးမှန်ပါပါတွေ့ရခင်ဗျားတို့မှလည်းထုံကက်တဲ့နာရှိပါပြီဒါတွေကလို့ဆိုရင်ခင်ဗျားတို့မှာဥပနိဒ္ဒယပြည့်စုံဆိုတာအာကြီးသောအကြောင်းကြောင့်သာသနာ့ဝင်နဲ့ကျုံမှန်ပါပါအင်းဥပနိဒ္ဒယပြည့်စုံကပို့ချာတယ်မှန်ပါပါဘယ်သူကပို့လဲမှတ်ထားပါနော်ဥပနိဒ္ဒယဖြစ်သောအာဇီတော်ကြောင့်ဖြင့်ကျေးဇူးပြုလိုက်ပြီ။မှန်ပါပါ။ကျေးဇူးရလို့ကိုလူဘဝလည်းရ။မှန်ပါပါ။ဘုရားဘာသာလည်းဖြစ်။မှန်ပါပါ။သစ္စာတရားထောင်ရတဲ့နားလည်းရှိ။မှန်ပါပါ။သစ္စာဟောရတဲ့ဆရာတော်မောင်းလည်း။မှန်ပါပါ။တွေ့ပြီဆိုတော့ဥပနိဒ္ဒယသတိကြောင့်တွေ့တာ။မှန်ပါပါ။ဥပနိဒ္ဒယသတိနဲ့တပည့်တို့ဒီနေရာဒီဌာနကရောက်ပြီလို့တရားဓမ္မတွေအကောင်းကြီးကြီးရောက်။မှန်ပါပါ။ဘာကြ။ကြာပါဗျာ။ဒါရွတ်ကြည်စံဥပနိဒ္ဒယပြည့်စုံ။ဥပနိဒ္ဒယပြည့်စုံ။အဲဥပနိဒ္ဒယပြည့်စုံဆိုတာခုခန္ဓာဖြစ်တာလေခင်ဗျားတို့။အကောင်းနေကြုံနေတာဥပနိဒ္ဒယပြည့်စုံ။ဥပနိဒ္ဒယ။သဘောကြ။ကြာပါဗျာ။အခုခန္ဓာချင်းကွာဆရာကောင်းမကောင်းနဲ့ကြမ်းကြမ်းမှန်မှန်နဲ့ဒကာဓမ္မတွေကသစ္စာတရားတွေနာပြီးအလုစင်တွေကိုလုံးလုံးတတ်တဲ့ဉာဏ်တွေရတာဟာဘ누구ကဘူးကကျေးဇူးပြုလိုက်ပါလေ။ဥပနိဒ္ဒယပြေလျှောကကျေးဇူး။သဘောပါကြ။ဘူးကကျေးဇူးပြုလိုက်။ဥပနိဒ္ဒယပြေလျှောကဖြင့်တကယ်ကျွေးဆုံးပြီ။ဆရာကောင်းတော်တို့အောင်လည်းဘူးပါလေ။ကိုမအင်္ဂါမချို့ငယ်ပဲနဲ့လာခဲ့တာကို။သာသနာ့ရင်းကျုံအောင်ဘုရားရှင်ပါဘုရားတော့ကြပြီနော်ကောင်းပြီဒါဖြင့်အခုမညံဘုံညာဒကာဓမ္မတွေနာသာနာရတော့အပြည့်စုံမှာမရသေးဘူးအင်းမရသေးတော့တစ်ခုကြံသေးတယ်လို့ဆုံးဖြတ်ဖြစ်ချာဘုရားရှင်24ပြည့်ရှိမှတပြည့်ရှိရတာဖြင့်တို့အတော်ရွက်ဆောင်လို့ဒီရောက်လာဘုရားအတော်ရွက်ဆောင်ဒီရောက်လာပြီဆိုတော့သိကြပါလားဘုရားအဲ့တော့ဘုန်းကြီးကဒဂရမတွေကိုသိညာရှိတဲ့ပုဂ္ဂိုလ်ကောင်းဆောင်လည်းဖြစ်နေတော့သတိပေးလိုက်ပါမှန်ပါပါဘုရားသတိပေးလိုက်တော့ဒဂရမတွေကိုဥပနိဒ္ဒယပြေလျှောကဖြစ်ခင်ဗျားတို့တန်းကိုယူပေးလိုက်ပြီမှန်ပါပါဟုတ်လားမှန်ပါပါသို့တော်ခင်ဗျားတို့ခုမက်ကပြေလျှောလေးဖြည့်လိုက်ရရင်ဖြင့်ဟန်ပြီမှန်ပါပါသဘောကျမှန်ပါပါဘာလေးဖြစ်မက်ကပြေလျှောဖြည့်ရတယ်မှန်ပါပါမက္ကပြေလျှောထွံ့မြောက်ကြောင်းဖြစ်၍ကျေးဇူးပြုရသောတရားဤကောင်းပါဗျာ။ဒါလည်း။ဩဒါဖြင့်ခင်ဗျားတို့အခုရှိနေတာကကိလေသာလည်းမကုန်သေးတော့ကိလေသာဘောကလည်းပါ။ပါပါပါဗျာ။ကံတွေကလည်းခင်ဗျားတို့သာနာမှာရှိနေသေးတဲ့ကံတွေကလည်းအင်းသာရမြားတွေနဲ့လောက်ကင်ကျွေးလာတော့အခုတို့ကံတွေရောဘုဟုကံဝတ်တောင်းတာလှုပ်ထားတဲ့ကံတွေကလည်းရှိသေး။ပါပါဗျာ။အခုရထားတဲ့ခန္ဓာကြီးကလည်းဝိပါကဝကြီးဖြစ်နေတယ်ဥပါကဝဒုက္ခသစ္စာကြီးဖြစ်နေတယ်မှန်ပါပါဘုရားဝ3ပါးနဲ့မှာခင်ဗျားတို့အယောက်ကြီးရောက်ရပါပါဘုရားကိလေသာကလည်းဝနေမှန်ပါပါဘုရားကမ္မတွေကလည်းဝနေမှာဘုရားအဲဝိပါကဝဆိုတဲ့ယုံ nant ကြီးလည်းရှိရှိပါပါဘုရားဝကမကျွတ်သေးဘူးမကျွတ်ပါဘူးဗျာမကျွတ်သေးတော့ဟုတ်ဩဥပနိဒ္ဒယပြည့်ရှိကတော့ပို့လိုက်ပို့လိုက်တာပဲပို့လိုက်ပြီမဲ့ပဲတို့မှာအခုဘုရားသေးပဲရှိသေးတယ်မှန်ပါပါဘိလသာဝကံပါဝဥပကဝသေးပဲရှိသေးတယ်မှန်ပါပါဘောကြမှန်ပါပါဘုရားပို့ထားတာဥပနိဒ္ဒပစ္စယောကပို့တယ်မှန်ပါပါဥပနိဒ္ဒပစ္စယောအာဇီတော်အကြောင်းဖြစ်ပြီးကျေးဇူးပြုတာမှန်ပါပါတို့တော်သူများဥပနိဒ္ဒနဲ့ဆိုင်ဒီကဓမ္မတွေအများကြီးတော့မှန်ပါပါသဘောကျမှန်ပါပါတို့တော်ဆရာဘုန်းကြီးကဒဂရမရဥပနိဒ္ဒပြေလျှောကပို့ထားတော့ဝတ်ကမကျွတ်သေးဘူးဝတ်ကြအောင်ဆိုတော့ဝတ်ထဲကထွက်ရအောင်ဆိုတော့ဗာဖြည့်လိုက်ပါလို့ယနေ့သတိပေးပါလေဘုရားဒီတလုံးအင်းနံရေးကြည့်နော်ဘာလဲဒဂရမဩဥ
ကလေးတရားပေါ်မှာမကပြေပြောအညွတ်တရားအောင်မယ်ပါတယ်လေမကပြေပြောအညွတ်တရားအောင်မကပြေပြောကဝတ်သုံးပါးမှာဆွံ့မြောက်ကြုံဖြစ်တဲ့တရားမကပြေပြောဆွံ့မြောက်ကြုံဖြစ်ကျေးဇူးပြုရတော်တရားပါတယ်လေဗျာဒါလေးကြံတယ်မှန်ပါဗျာဒါလေးကြံတယ်ဒါလေးကြံနေတယ်ဆိုတာဓမ္မတွေရိမ့်ပြီဗလားမေပစ္စည်းလေးကြံနေပါမေကပစ္စည်းကြံနေပါဩဒါဖြင့်ဓမ္မတွေမေကပစ္စည်းကြံနေတော့တို့မှာကွာဟင်းနေကုန်သာငပိတွေပါတယ်လုံးလုံးပုံဆုံးပါပြီဟင်းချက်စရာတို့တော့အရေးကြီးတဲ့သာလေးလိုနေသေးတယ်ဘာကြ။ကျပါပါ။ဒီပြန်ကလေးရဲ့ကျက်သွန်တို့ပါတော့၊ကဉ္ဉင်တို့အကုန်ဆုံးပါလား။ဆုံးပါပါဗျာ။အသာလည်းရှိပါပြီ။ဘာလေးလို့နေသားလို့။သားလို့နေပြန်လို့ရှိရင်ဒီဟင်းကဒီပြန်ရယ်ဘယ်လိုပြည့်စုံပြည့်စုံ။ဆုံးပါပါဗျာ။သားလို့နေပြန်လို့ရှိရင်တော့ဖြင့်ဒီဟင်းကောင်းမှာ။ဆုံးပါပါဗျာ။ဘာကြ။ကျပါပါ။ဘာလုံးနေ။သားပါပါဗျာ။ဒါဖြင့်သားနဲ့တူတဲ့တကယ်ဒီပြန်ပြည့်ရှိတယ်ကဖြင့်အကုန်ဆုံးပါပေါ့။မှန်ပါဗျာ။သားနဲ့တူတဲ့မက္ကပြေပြောလေးဖြည့်ပါ။မှန်ပါဗျာ။ဥပအောင်ဘာဖြည့်ရ။မှန်ပါဗျာ။မှန်ပါဗျာ။ဒီနေ့ဒီပြန်ဆုံးရတယ်ဆန်းပိုင်တော့မကောင်းဘူး။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ကဲဒါဖြင့်ခင်ဗျားတို့ဒီပြန်23ပြည့်စီလုံလောက်ပြီထားပါ။မှန်ပါဗျာ။မက္ကပြေပြောကြံ။မှန်ပါဗျာ။ဘာကြံ။မက္ကပြေပြောကြံ။မက္ကပြေပြောဆိုတာကမက္ကင်ဖြစ်ပါ။မဂ္ဂပြေရှောထွံ့မြောက်ကြံဖြစ်ရဲ့ကျေးဇူးပြုရသောတရားမှန်ပါဗျာဘုရားပါလိမ့်မယ်မဂ္ဂင်ဖြစ်ပါမှန်ပါဗျာဩသူကဥပနိဒိယပို့ပြီးတဲ့ပုံမှာညွတ်တက်ပြီးအလုံးလို့ရမှာဆိုတာဘုရားကပြောလိုက်မှန်ပါဗျာဥပနိဒိယပို့ပြီးတဲ့အထယ်ထဲမှာညွတ်တက်ပြီးဒီကလာမဂ္ဂပြေရှောညွတ်တက်လိုက်လို့ရှင်းရှင်းတရားကျွေးနေတော့တရားတော်အလုံးအားလုံးဒီကဓမ္မလေးလမ်းဆုံးဖို့ဒါပြန်ပါလိကြံမက္ကပြေပြောကြံဘုလူပြေတကဥပနိဒေယပြေပြောဆရာကောင်းနဲ့တွေ့တာဥပနိဒေယသာသနာ့ရင်းနဲ့ကျုံသစ္စာတရားထောင်ထားတဲ့နားနဲ့ကျုံတာဘုန်းကြီးရဲ့လက်မသေးဒကာဓမ္မတွေမသေးနဲ့ဆုံးနေတာဟုတ်ဟာဒါဥပနိဒေယပြန်ဆုံးပြီပါလိကြံဒါပြန်မင်းကအလုပ်ကလေးလုပ်ကြတယ်။ဘာလုပ်ကြ။မင်းကအလုပ်လုပ်တော့မက္ကပြေရှောဝတ်သုံးပါးမှာဆွံ့မြောက်ကြောင်းဖြစ်တော်တရား။ဩော်ဒါပြန်တတိယလူဒီကားလို့ဆိုလို့ရှိရင်ဖြင့်ကိလေသာဝတ်ကလည်းပြည့်လို့ခန္ဓာကိုယ်ရဲ့ရှိသေးပြ။အဲ့ဒါမှလည်းထွက်ရအောင်မ။ကမ္မဝတ်ဆိုတဲ့ကအတိတ်ကကံတွေကလည်းပါသေးတယ်ပြ။ယခုမှားထားတဲ့ကံတွေကလည်းရှိသေးတယ်ပြ။အဲ့ဒီကမ္မဝတ်ကလည်းထွက်ဖို့လိုသေးပြ။ဝိပါကဝေဆိုတဲ့တပည့်လူခန္ဓာယုံဉာဏ်ကြီးကလည်းကိုရထားတာဝိပါကဝေအကျိုးပေးကြီးဒါကြီးကလည်းဒုက္ခသစ္စာကြီးဖြစ်နေတော့ဒီကလည်းထွက်ဥမရမယ်ဆိုတော့ဘာလို့ရမှာပါလဲမက္ခပြည့်ပြောသေးချာလို့ရမယ်ဒကာဓမ္မတို့ဘာလို့ရမက္ခပြည့်ပြောသေးချာလို့ရမယ်ဆိုတာရှင်းပါပြီဒါဖြင့်ဒကာဓမ္မတို့မက္ခပြည့်ပြောဆိုတာကဖြစ်ပြမြင်တာမက္ခပြည့်ဖြစ်ပြမြင်တာမက္ခပြေရှောပါဗျာသို့တော်တဲ့မက္ခပြေရှောကရှင်းပါဟောထားတာခင်ဗျားတို့ကလည်းဖြစ်ပြမြင်တော့ငါးပါးရဓမ္မရည်ဓမ္မသင်္ကပ္ပနာဓမ္မဝါယမဓမ္မသတိဓမ္မသမာဓိဆိုတဲ့မက္ခင်ကငါးပါးရမက္ခပြေရှောကမစုံဝင်းဖြင့်မက္ခပြေရှောကဖြစ်ပြမြင်ရင်မက္ခပြေရှောမစုံဘူးရှင်းပြမြင်ဒဂရမရေရင်းမိအဲခန္ဓာကြီးဖြစ်ပြတယ်မြင်လို့ဖြစ်ပြတယ်မုံပြန်တော့လည်းမက္ကင်ငါးပါးပဲရမက္ကပြေဆိုဆုံးလားဟာမဆုံးနေဘူးမဆုံးနေဘူးဒီကကြီးမက္ကပြေဆိုကမက္ကင်ချက်ပါဟောတာဟုတ်အဲ့ဒါမဆုံးနေတော့ကျွတ်တော့900လို့300ရလိမ့်မယ်900 300သုံးပြရလိမ့်မယ်ဆိုတာသိကြပါလားအဲ့တော့ဖြစ်ပြတခါတည်းဒုက္ခသစ္စာဧကံပဲလို့ဆိုပြီးညံရအောင်လုပ်ပါမှန်ပါဗျာည
ညာရအောင်လို့ဒုက္ခသစ္စာချုပ်ပြီးတကလားတဲ့ဒုက္ခချုပ်ပြီးတော့နိဗ္ဗာန်လာလိမ့်မယ်ဒုက္ခနေရောနိဗ္ဗာန်လာလိမ့်မယ်လာတော့အဲ့ဒီနိဗ္ဗာန်ကိုဩဒုက္ခချုပ်တဲ့နေရာဒါပါလားလို့မြင်တော့မှမက္ခပစ္စယောပြည့်စုံဒုက္ခချုပ်တဲ့နေရာဒါပါလားလို့ပြီးတော့မှမက္ခပစ္စယောပြည့်စုံအဲ့ဒီလိုမက္ခပစ္စယောပြည့်စုံတော့ဒဂရမတို့တဲ့ဘာမှမပူနဲ့တော့ဥပနိဒိယကိုမက္ကပြေပြောအစ်စ်ဆန့်လိုက်လို့ရှင်းဖြင့်တဲ့အပယ်လေးပါတကပိတ်ပါဘုရားတခါရှင်းပြီမက္ကပြေပြောဒီ၈ပါးကလည်းနှုတ်သေးတယ်ဖြတ်၈ပါးတော့၈ပါးပဲ၈ပါးအရင်လုံးဦးမယ်ဆိုပြီးခဏကရထဝုဒညာနေဝိနညာအဲမညာတက်လိုက်ပြန်တော့၈ပါးပို့ရင်ဘုရားတော်ကြာဒီလိုကြီးပဲလေးကလောက်ရင်းလိုက်မယ်ဆိုတော့ချင်းမက္ကပြေရှောကိစ္စပြီးမပြီးလေဘူးလားပြီးပါပါဘုရားကျောင်းဖြေဖြေကျေးဇူးပြုရသောတရားလေးကောင်းဆိုတော့တခါတော့30ခုမှထွက်ချာဘယ်ကထွက်ပါလဲ30ခုမှထွက်တယ်ဆိုတာသဘောကျအဲမက္ကပြေရှောဒီချင်း10ပါးပြည့်လို့ချင်းအပေဘုံမှထွက်မက္ကပြေရှောနှစ်ချိန်လောက်ဖြင့်ယုံရင်းတဲ့ကိလေသာတွေကထွက်မေဃပြေစွာ3ချိန်လောက်ဖြစ်လို့ရှိရင်ဖြင့်ကာမဘုံကထွက်တယ်။မေဃပြေစွာ4ချိန်ခဲ့တယ်ဆိုကာမယူပရောအလုံးစုံ30ဘုံကထွက်ပါ။ဒါဖြင့်မေဃပြေစွာရည်မှုကိုဒကာရမတွေအကြီးကျယ်လုပ်အောင်။ဘာလုပ်ကြ။မေဃပြေစွာရည်မှုကိုအကြီးကျယ်လုပ်ရမယ်ဆိုတာသေချာသဘောပါ။ဒါဖြင့်ဒီနေ့ဟောတဲ့တရားမှာဖြင့်ဒကာရမတွေအမှန်တန်ကရုဏာကြီးနဲ့လည်းပြောနေတော့ဘယ်ပြည့်စည်ဖို့ဘယ်ပြည့်စည်ဆင့်ဖို့ဟောပါလေဥပါနိယပြည့်စည်ကပြီးပြီသားဒီဃာရမနဲ့မနှံချေလက်နာနာကောင်းအောင်ဆုံးရှားဆုံးကာလရိသာကောင်းနဲ့ဆုံးသာသနာတော်နဲ့ကျုပ်ရဘူးပါလေနော်ဥပါနိယပြည့်စုံသားပါအဲ့တော့ဒဃာရမတွေစားလေးလို့တယ်သာရေဆိုတာပါပါလေမက္ကပြေလျှောဆိုတာသိကြပါလားဒါဖြင့်မက္ကပြေလျှောဖြည့်လိုက်လို့ရှင်းဖြင့်ရထားတဲ့ကိလေသာဘောကမ္မဘောဥပကောမှာထွက်ပါလေရှင်းမလားခဲဒါဖြင့်ဒကာဓမ္မတို့ယနေ့ရေးမှာဖြင့်ဥပနိဒိယဘောတို့မက္ကပြေလျှောရှင်းပြီးနေရမယ်ဆိုတဲ့စိတ်ငွေရပါညမလို့ရှိရကုန်မရနိုင်ဘူးဆိုတာပေါ်ပါလားခဲဒါဖြင့်ယနေ့ဒီရင်တော်ကြသည်Thank you.